နာမည်ဦးကြီးစီးရဲပဲဦးကြီးဒီမှာဒါဦးကြီးလားဒီနောက်ခေါ်ပါခင်ဗျရလားကျွန်တော်အောင်ရရတယ်ဘူးတယ်ဘူးရတယ်ဝေးပြီးတော့ဟိုစပါယူဒါရခေါ်စပါယူဒီတော့ဘိုးချစ်လာမယ်အေးဝေးလာမယ်ဆိုလီမရှိအစားပြောက်လားဆိုလီတော့လာခိုင်ဝါတာခိုင်ဝါဝေးရတယ်ကဒေတာပြီတော့အပွားတဲ့တော့ဘာလဲဘွားတဲ့တော့ခဏလေးဘွားကြီးဒီတော့အပတဲ့ပြီးရဟုတ်တဲ့ဘူခွေးလာမယ်ပြီးတော့ဒေါ်ချိုရှိလားဘုရားဝိုင်းယူတဲ့လူကဒေါ်ချိုစားတယောက်လားအေးကိုကမှတ်တာနော်အဲဒေါ်ချိုကသူရှိရောက်သွားပြီဒေါ်ချိုဖုန်းပေးမောင်ပြီးကျော်စေရစင်းနေလို့ပါကျော်စေရတဲ့ကျော်စေရပြီးဇင်းမင်းထွန်းရောတာဦးကျွန်တော်စာရေးမှာရေးထားတဲ့မြစ်တာပါရီမြမှုကူညီအသင်းကဘင်းလာတော့လာပြီးလူလာပါခင်ဗျနေမျိုးလုံးလာပြီးမြစ်တာပို့ပေးပါနော်နေမျိုးအေးကြောင်မလို့ငါလည်းသုံးတော့ဘာလို့ကြောင်ဒီခါရမရတော့ဒီတော့အားပေးရတာအေးကြောင်ကဲလာအေးကြောင်အားလုံးကြည့်ရဦးတင်ကြီးဦးတယ်လာဒေါက်ခင်ရွှေမရှိရစားလာပြီပါဒီမှာမရှိမလားဦးငယ်ကြီးရိုးလွယ်ဘုံမိုးဝါထိုင်ကနောင်ဖူပြန်စားမယ်မောင်တူတဲ့လူရတာဦးလိုက်ရတယ်ပေါ့ညိုလွယ်နဲ့သူ့ကိုပဲဒီကြတဲ့လည်းတော့လည်းကြာလေးဒီလိုကိုတူတယ်နာမောလာမယ်နာမောလုံးချူရဲတဲ့စာရေးကြိုင်ရလို့ရှင်းဖတ်တင်မျိုးတော်ရခါလာဒီလိုရိုက်လေ နားတော့ကြိုင်ကမလုပ်တော့ဘူးလား ဟော လာဗီဒီယိုတွေအကုန်ဗီဒီယိုတွေ လာ ထားလိုက်ဒီမှာတပုတ်ယူလိုက်အမခဏဆွဲတာရိုက်တယ် ဘိုးတူတဲ့ ဟောပြေးထပ် ဘိုးတူ ဒီဘက်ကလေးနှိမ့်လိုက်ကျွန်တော်ဆိုဒီဘက်ကတောက်ဆုံးအောက်ကို
ရ ဟိုမှာပြတ်ထွက် ခေရွှေလာမယ် ခေရွှေ โอเคရွှေ လာပြီ โอเคရွှေပြီးပန်းမုံလာမယ်ပန်းမုံ ဘန်းတော့ဆမ်မုံဒီပဲပါ ဒေါ်စက်တင်ဘာပေါ့ကြီး ဘာပေါ့ဘူး ဦးစိုးကြီး တို့ဒီချိုင်ဒီချိုင် ဘာပေါ့ကလေး သားပေါက်ကလေးတဲ့ သွားခွင်း ဒေါ်ရွှေမီဒီမေတော့ဒီမေတော့ ဘုံကြီးကြံလေးရမှာဘုံကြီးအဲ့ဒီ ဦးသိန်း မုန်း ရွှေ နေဘောတော့ပါတော့ဒါလို့ Ben Shui. ဒီလူတွေကအရန်ကြာ အောင်မြတ်သူ ခေါ်ပြသူ နဲ့ဒီမှာလာဒေါ်မျိုးထက်ညဘက်ယူလေဒေါ်မျိုးထက်လာပြီလားမောင်မြင့်နိုင်မောင်မြင့်နိုင် ဒါ ပြီးတော့ဒေါ်အောင်ကြီးလာမယ်ပြီးတော့ဒေါ်ဝါကြီးလာမယ်ပြီးတော့ဦးမြောက်ဟုတ်လာမယ်တန်မျိုးစောလာမယ် ပြောပြလိုက်နှစ်လိုက်လိုက်ချာလို့နော် ပြီးတော့ဦးစောဟန်လာမယ် တော့ဟာလူကြီးတွေကောက်လိုက်ပြီးတော့ ဦးနိုင်ခင်လာမယ် တက်ဖိုးမင်းဝင်ဖိုးမင်း ဦးနိုင်ခင်ဦးလွင်လာမယ် လူကြီးတွေပါလား ဦးလွင် လာ တို့ဒီနာကတို့ဒီနာမှာဒီရောက်နေ ဒီလားဒီလား ဒီအဲ့ဒါမင်းတို့ လက်ညောင်းလိုက် အာလည်းဆက်နေကြဆက်နေဆက်နေ အဲ့လို အဲဒီနာမှာပြည့်သွား50နဲ့ပေါင်းရင်ပြည့်သွားပြီဒီနာမှာရေမြုပ်နေတဲ့ အဲ့မှာဟိုက ဒရာထက်တန်လို့ရေမြုပ်နေတဲ့သူကြီးရဲ့ မတိုင်း ဒီလိုနေတာတော့ခင်ဗျားတို့အဲ့ဥပဒေကိုလည်းမြုပ်ကြပါဗျာ